ချက်စီကိုအပိနေကြတဲ့ချက်စီချစ်ညီကိုရီချက်စီချစ်ပြိသက်တွေမင်္ဂလာပါပေါ့နော်ဆိုတော့ဒီမနက်ထီတော့နှလုံးခွင့်ကလေးကကိုရီးယားဘော်ဒါများဘာများထူးခြားသလဲချက်စီတဲ့နီးပြရာလူများဘာများထူးခြားသလဲဆိုပြီးတော့ရှောက်ခွေကြည့်ပြီးတော့တည်င်းနေရှောက်ဖက်ကြည့်တဲ့အထီအခုချိန်ကြီးတော့လဲဘာမှသိပြီးထူးခြားတဲ့တည်င်းမျိုးတော့ကျွန်တော်တို့မတွေ့ရသေးရတော့တော်လေးဝမ်းနေဖို့ကောင်းတယ်ပေါ့နော်ဆိုတော့အရင်ဒီချိန်ဆိုလို့ရှိရင်တော့ရှင်းရတယ်ဗျာနော်ကိုရီးယားဘော်ဒါအနေနဲ့ချက်စီတဲ့နီးပြရာလူကနေbreaking ဆိုပြီးတော့เนาะအခုချိန်လောက်ဆိုရင်လစ်သွားလောက်ပြီပေါ့ဒါပေမဲ့အခုကကျွန်တော်တို့အများဆုံးမှဒီပြိသက်တွေအနေနဲ့လက်မှတ်ထိုးပြီးတော့ဗောဗျာ career border ကိုအသင်းကနေပြီးတော့ဒါကျွန်တော်တို့ဟိုနီးပြရာလူကနေပြီးတော့ထုတ်ဝဲဖို့အတွက်လက်မှတ်ထိုးတဲ့အဆင့်ဟို fan တွေက down ဆိုတဲ့အဆင့်လောက်ကနေပြီးတော့တက်မလာသေးတာကိုတော့ one day ကြာတွေ့ရတယ်ပေါ့เนาะဆိုတော့ပွဲပြီးတဲ့ချိန်မှာ career border ကိုသူ့ရဲ့လက်ရှိဒီ Chelsea ရဲ့နီးပြရာလူပေါ်စိတ်ချမှုနဲ့ပတ်သက်ပြီးတော့မင်းမြတ်တဲ့နေရာမှာတော့ဆရာကြီးကသူကိုယ်တိုင်ပဲဒီမခေအာတီတာနဲ့သူကိုယ်တိုင်ပဲနှိုင်းရှင်ပြီးတော့ကွန်ဘက်လုတ်သွားတာတော့ကျောင်းနေနဲ့တွေ့ရတယ်ဗောနော်အာတီတာနေနဲ့လည်းအာဆင်နယ်ကိုရောက်စားနှစ်နှစ်လောက်မှဒီလိုပဲနှမ်းသင်းဗောနော်ဒီလိုမျိုးရုန်းကန်ခဲ့ရတယ်ဘာညာဆိုပြီးတော့သူကပြန်ပြီးထောက်ပြသွားတာကိုတွေ့ရတယ်ဗောနော်ပြီးတော့ဟိုဒီချက်စီသင်းတွက်လက်ရှိချိန်မှာဖြစ်နေတဲ့ဒါတိုက်စစ်ပိုင်းမှာလည်းဂိုးမသွင်းနိုင်တဲ့ပြဿနာဗောဗျာဆိုတိုင်းနဲ့ပတ်သက်ပြီးတော့မေးရတာလွယ်တယ်တဲ့သူပြောခဲ့တာဗောဂရီယာမော်တာပြောခဲ့တာမေးရတာတော့လွယ်တယ်ဒါပေမဲ့အဲ့ဒီတွက်ဖြေတဲ့နေရာမှာအဲ့လောက်ထိမလွယ်ကူဘူးပေါ့ဗျာဒါက complicated ဖြစ်တဲ့အနေထားပါဆိုပြီးတော့ Korean border ကပြောသွားတာကိုကျွန်တော်တို့အနေနဲ့တွေ့ရပါတယ်ဆိုတော့သူလောလောဆယ်အချိန်ကြီးထွက်ဖို့အတွက်စီစဉ်မရှိသေးတဲ့အနေထားလို့ကျွန်တော်တို့အနေနဲ့နားလည်ထားတာပဲဖြစ်တယ်ပေါ့နော်ဆိုတော့ဗျအရှင်းပြောရရင်များကျွန်တော်တို့အဆင်မပြေတော့ဘူးဗျာဒီလား Korean border နဲ့ကတော်တော်အဆင်မပြေတော့ဘူးဆိုတော့ဘယ်လောက်ထိအချိန်ပေးရမလဲပေါ့နော်ဆိုတော့အချိန်ပေးရင်ရောဖြစ်လာပါမလားဆိုတော့မိကုံးကနည်းနည်းလေးကျွန်တော်တို့တို့ဝေခွဲရခတ်လာတယ်ဘာလို့လဲဆိုတော့သူကဟုတ်မှာမဟုတ်တာဗျပုံစံကြီးရလေးသိရမလားအဲ့လိုမျိုးဖြစ်နေတယ်ပြီးတော့ကျွန်တော်လည်းပြောလို့ပါပဲမခေအာတီနဲ့အာတီတာနဲ့တော်တော်ရှင်းတဲ့နေရာမှာအာတီတာကိုအဲ့ဒီတော့ကအာဆင်နယ်အသင်းရဲ့ပံ့ပိုးမှုနဲ့လက်ရှိဂရီးယန်ဘော်ဒါကိုချက်စီးသေးရဲ့ပံ့ပိုးပေးထားမှုကတော်တော်ကွာပါတယ်အခုချိန်ထိအာဆင်နယ်အနေနဲ့ဟိုဟိုဟာကျွန်တော်တို့အာတီတာကိုဟိုပံ့ပိုးခဲ့တာနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ဇန်နဝါရီတစ်ခုတည်းနဲ့ရှင်းမယ်ဆိုရင်တော့မှဂရီးယန်ဘော်ဒါအနေနဲ့အများကြီးအသင်းထံကနေစပို့ရထားတယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်ပေါ့နော်ဆိုတဲ့အနေနဲ့မှာ तू မဖြစ်သင့်ဘူးကြာသိရမလား strategy ကလုံးဝပျောက်နေတဲ့အနေအထားမျိုးဖြစ်နေတယ်အခုကကျွန်တော်တို့ရဲ့ဒီဘယ်ညာ site ဘက်တွေပေါ့ Lucy Jane ရောဘန်ရှိဝဲရောဟာအစိတ်မရှိတော့ဘူးဖြစ်နေတဲ့ပုံစံပေါ့နော်အစိတ်မရှိတော့တဲ့ပုံစံဖြစ်နေတယ်ပြီးရင်လူသုံးတဲ့ပုံတွေကလည်းသူ့အရာတိတ်တော့အစိတ်မပြေတဲ့အနေအထားမျိုးကြီးပြဥမာမနေ့ကဆိုလေဟိုနောက်တန်းမှာထိုင်လာတဲ့ပုံစံဆိုတရားကိုစေးပါနဲ့ guide တို့ကိုလီပါလီဗျာဆိုတော့ပါရီယာရှိရဘာဖြစ်သွားလို့လဲဘောဆိုအဲ့လိုမေးခွန်းနေရှိနေတယ်ဒီတိုက်စစ်မှာလည်းအဲ့လိုပဲပထမသူပဲပြောပြောတာမာတူရီဂီတို့မူဒရစ်တို့ပေါ့နော်နောက်ကြတော့ဒါဟန်ကမ်ကြီးရဲ့နဲ့စတာလင်ပေါ့ဆိုဒါထားပါဒါပေမဲ့ဟိုပြန်ပြီးတော့ဒီလူစားလဲတဲ့အချိန်တွေကိုပြန်ကြည့်တဲ့အခါကျတော့လေအရင်မာစတာမဖြစ်ဘူးဗျအဲ့ဒီတစ်ချက်ကတော့ကျွန်တော်ဝမ်းနေစရာသွားတွေ့ရတယ်ပေါ့နော်မာစတာပီးစ်မဖြစ်နေဘူးလူလဲတာတွေဘာတွေကိုတွေ့ရတာလဲဆိုအဲ့လိုမျိုးဖြစ်နေတယ်ပြီးတော့ဒီမျိုးကကွန်းလေပိုင်းမှာလည်းမနေ့ကOliver Skin နဲ့ White Beard ကိုဗျာ Enzo Fernandez ဆိုရင်ဒါတော်တော်လေးပျောက်သွားတဲ့အနေအထားမျိုးတွေတော့မှကျွန်တော်တို့တွေ့ရပွဲစဉ်အချိန်ပိုင်းခြားတချို့မှဆိုလို့ရှိရင် Enzo Fernandez အနေနဲ့ Chelsea သင်းရဲ့ကစားကွက်မှာပါဝင်မှုရှိရလားဆိုတော့မေးခွန်းနေတော့မှကျွန်တော်တို့မေးမိတယ်ပေါ့နော်ဆိုတော့အဲ့ဒီလိုမျိုးတွေဖြစ်လာတာကနီးပြနဲ့အများကြီးသက်ဆိုင်သွားတယ်ပေါ့နော်ကစားသမားတွေပုံမှန်ခြေစွမ်းမပြနိုင်တာကလည်းထည့်သွင်းရမယ့်အချက်ဆိုပေမဲ့အတိအကအခုချိန်မှာရှင်ထိုးလိုက်ရင်ဟိုပြောချင်တာ Chelsea မှာအခုဖြစ်နေတာကတော့ဟုတ်တယ်တချို့ဥမာခိုင်ယာဘတ်တို့မင်းဆွန်မောင်တို့ဟာဂမ်ဇီယာတို့ရိုင်းစတာလင်တို့ပုံမှန်ခြေစွမ်းပြဖို့တော်တော်လေးအဆင်မပြေဘူး။ကိုယ်ထဲမှာကိုဗာချစ်ကလည်းမနေ့ကဖျားတယ်လို့ကျွန်တော်သိရတယ်ဗောနော်။အန်ဂိုလိုကိုနေ့ကမပါဝင်နိုင်သေးတဲ့အချိန်မှာလော့တက်ချီနဲ့နှစ်ပါသွားနေရတယ်။နားလည်ပြီးလို့ရတယ်။ခန်းစစ်မှာခုနပြောလို့ရီစီဂျိန်းအနေနဲ့အခုချိန်မှာဟိုတစ်ချိန်ကရီစီဂျိန်းကိုပြန်မြင်ရဖို့ကျွန်တော်အနေနဲ့အချိန်ပေးရအောင်မယ့်အနေအထားမျိုးလက်ခံလို့ရတယ်။ဘယ်ကြမ်းမှာဘန်ချီဝက်စ်မတ်ကူကူရယ်လာတို့မတိမ်မရင်ပုံစံမျိုးတွေဖြစ်နေတယ်ရရတယ်လက်ခံလို့မရတာကနီးပြမှာက strategy မရှိဘူးကိုအတင်းကဒီလိုပုံစံဖြစ်နေတယ်ဆိုလို့ရှိရင်လေဒီပွဲကငါတို့ဘာလို့ UTB ကစားမှလဲအမနေ့ spa ဆိုလို့ရှိရင်တေယိုး UTB ကစားမလားဒါမှမဟုတ်လုံးဝအနိုင်လားအခုကအဲ့လိုမျိုးအနေထားမျိုးမရှိဘူးဘောလုံးကိုင်းနာမှလားဒါမှမဟုတ်သူတို့ဘောလုံးပေးဆော့မှလားနော်ဆိုတော့အဲ့လိုမျိုးပေါ့ defensive ကိုဘယ်လိုမျိုးခံစစ်ပုံစံမျိုးတိဆောက်မလဲစပါ့ဆိုရချင်းနေမကောင်းဆိုခန်းစစ်ကိုကြီးကြီးလေးလေးနဲ့တိဆောက်ပြီးတော့တကယ်ချိတ်စိတ်ရှည်ရှည်နဲ့ပေါ့ဗျာ။နော်ကျွန်တော်အချိန်ဆောင်တိုင်းပြီးတော့မှတကယ်ပိုင်ပြီဆိုမှ
ကောင်းတာအထက်တွေနဲ့ပြန်ပြီးတော့ဒုက္ခပေးမှလားပေါ့ပြီးတော့နောက်ပွဲစဉ်အတွက်ငါတို့လူကဘယ်လိုမျိုးသုံးပါလဲတကယ်၍များပလန် A မအောင်မြင်ခဲ့ရင်ပလန် B အနေနဲ့ strategy ကဘယ်လိုမျိုးလဲဆိုတော့ဒါမျိုးတွေဖြစ်နေရမှာဗျာအခုကမနေ့ကဆိုလို့ရှိရင်သူလူစားလဲသွားတဲ့အနေအထားမျိုးတွေကိုကျွန်တော်ကြည့်တဲ့အခါမှာလဲမသိလို့ရှိရင်ဗျာကိုအသင်းကပဲဟိုနိုင်နေလို့ဟိုဘယ်လိုပြောမလဲကျွန်တော်တို့ဟိုနောက်ပွဲစဉ်အတွက်ဒီတိုင်းလေးဗျာလူလဲလိုက်တဲ့ပုံစံမျိုးလေးလောက်ပဲကျွန်တော်တို့အနေအထားမျိုးရှိတယ်သိရမလားဆိုတော့ဘာမှ tactic ကတိတတကြီးပြောင်းလဲသွားတာမျိုးကျွန်တော်တို့အနေနဲ့မတွေ့ရပဲနဲ့အဆင်မပြေဘူးဗျဘလို့မှအဆင်မပြေတာပေါ့နော်သူကိုယ်တိုင်ကလည်း hungry မဖြစ်တဲ့အနေအထားမျိုးနဲ့ဆိုတော့ကြားတဲ့သတင်းတွေကလည်းเนาะကျွန်တော်တို့ဒီလောက်ထိဖြစ်ပျက်နေရအောင်မှ training session တွေကိုနားရတာနဲ့ပြီးလို့ရှိရင် training session တွေကိုဒါကျွန်တော်စိတ်ခံပစ္စည်းတွေထပ်ထည့်အောင်မှနဲ့ဆိုတော့ကျွန်တော်လည်းတော်တော်လေးပြောရတာတော့မောတာပဲအဖတ်တင်တာပေါ့ဗျာเนาะဆိုတော့ Chelsea အသင်းအနေနဲ့ပြန်လာဖို့ဆိုတော့ကတော့တော်တော်လေးမလွယ်ရေးချမလွယ်ပဲဒီပုံစံတိုင်းဆိုရင်တော့ Champions League မှာ Borussia Dortmund အသင်းကိုတော့ကျွန်တော်ခံပတ်နဲ့ပြန်လာဖို့ဆိုတာကတော့เนาะတော်တော်လေးမျှော်လင့်ရတာတော့ခက်ခဲတဲ့အနေအထားတည်းကဖြစ်နေပြီတော့မနေ့ကဆိုလို့ရှိရင်ကိုယ်အသင်းပေါ်မှာအရန်အာယုံစိုက်လုံးလို့ဘယ်လောက်တောင်ကျွန်တော်လွတ်လဲဆိုရင် United နဲ့ Newcastle နဲ့ကကျွန်တော်တို့ဒီ final ကန်တာဗျာအဲ့ဒါကိုကျွန်တော်အနေနဲ့ Premier League ကန်နေတောင်ထင်နေတာဆိုတော့ဆိုပြီးတော့เนาะကျွန်တော်စပါးနဲ့31အချိန်မှာတော့မှဒါစပါးအတွက်အခွင့်အရေးကောင်းပါ냐ဆိုပြီးပြောမိတယ်ဆိုတော့တော်တော်လေးပါပဲဗျာเนาะကျွန်တော်ပြောရတော့တော်တော်လေးစိတ်သက်တော့ကြာမိတဲ့အပိုင်းတွေတော့အများကြီးရှိတယ်အခုသတင်းတွေကိုနားထောင်ကြည့်တဲ့အခါမှာလည်းသူကိုယ်တိုင်ကမီကေအာဒီတာနဲ့ပဲပြန်ပြီးကွန်ပဲလုတ်သွားတယ်သူရဲ့ဒီအလုပ်ပေါ်မှာပေါ့နော်နောက်ပွဲစဉ်တော့ပဲသူအာယုံစိုက်ထားပြီးတော့သူအနေနဲ့နောက်ပွဲစဉ်ကိုအနိုင်ရလက်ရရှိအောင်ပဲအကောင်းဆုံးအာယုံစိုက်ပြီးတော့ကြိုးစားကစားတော့မှာဖြစ်တယ်ဆိုပြီးတော့ Graham Potter ကပြောကြားသွားခဲ့တယ်ဒီကလေးမနက်ခင်းထိပရိသတ်တွေရဲ့လက်မှတ်ထိုးတောင်းဆိုမှုတွေလောက်ကလွဲလို့ရှိရင် Graham Potter ဟာ Chelsea သင်းရဲ့နီးပြရာထူးမှာဒီမြဲနေဆဲဖြစ်တယ်လို့ပဲကျွန်တော်တို့အနေနဲ့သတ်မှတ်လို့ရတာပဲဖြစ်တယ်ပေါ့နော်ဒါပေမဲ့အခုချိန်မှာတော့ဒီတချို့သောနီးပြတွေရဲ့ agent တွေကတော့ Chelsea သင်းထံကိုချင်းကနေပြီလို့လည်းကျွန်တော်တို့နေကြားပါတယ်ဆိုတော့အဓိကက Graham Potter ရဲ့ job ကဆက်လက်ပြီးတည်မြဲမတည်မြဲဆိုတာလည်းကျွန်တော်တို့ရဲ့လက်ရှိ mission ဖြစ်သူပေါ့နော် top league အပေါ်မှာလည်းအများကြီးမူတည်နေသေးတယ်ဘောလေးအနေနဲ့လည်းအခုချိန်ထိ Graham Potter ကိုယုံကြည်နေသေးလားပေါ့နော်ဆိုတော့သူ့အနေနဲ့သိတာပါတယ်နော်အသင်းကိုယင်းနှမြုံနှံမှုလုပ်ထားတာကဇန်နဝါရီ transfer window မှာတင်ပေါင်သန်း300ကျော်တယ်အဲ့လောက်ယင်းနှမြုံနှံမှုလုပ်ထားတာကသူ့အနေနဲ့ဒီလိုမျိုးပုံစံကိုမြင်ကျင်လို့မဟုတ်ဘူးလို့တော့ကျွန်တော်ထင်တာပဲဆိုရနေထားမှာ Graham Potter ကိုဆက်ပြီးပေးနေဦးမလားပေါ့ဒါပေမဲ့တခုရှိရလဲကျွန်တော်တို့မှာ FFP စီးမြင်းကလည်းရှိနေတယ် Graham Potter ကိုထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ကရောကြီးပေးရမယ်ကျွန်တော်မနေ့က live မှာပြောခဲ့သလိုပဲပေါ့နော် player တွေကိုခေါ်တဲ့နေရာမှာ installment နဲ့ပေးပြီးခေါ်တာဖြစ်ပေမဲ့မီးပြားကိုကျွန်တော်တို့ရောကြီးပေးတဲ့အခါမှာ installment တွေကရကြမှာရမှာဆိုတော့အဲ့ချက်တွေကလည်းကျွန်တော်တို့နေစဉ်းစားစီရပေါ့နော်ဆိုတော့ topper လေးနဲ့ကိုရှူးကိုပြပတ်နေတဲ့အနေထားမှာသူဘက်ကလည်းတေချာလေး Graham Potter ရဲ့ saturation Chelsea တင်းရဲ့နီးပြရာထူးနဲ့ပတ်သက်ပြီးတေချာကင်လွယ်သွားတဲ့အဆင့်အနေထားရအခုချိန်မှာ top 4ဝင်ဖို့ဆိုတော့မှတော်တော်လေးကျွန်တော်တို့ကမလွယ်ကူတော့တဲ့အနေထားပေါ့နော်ကျွန်တော် Champion League ကိုနောက်နဲ့မကန်ရရင်ကိစ္စမရှိသေးဘူးဒါ Graham Potter ဆက်အချိန်ပြီးလို့နှစ်နှစ်ဆက်တိုက်လောက် Champion League မကန်ရဘူးဆိုတော့အဲ့ဒါပြဿနာဖြစ်လာနိုင်တယ်ဆိုတော့ပြောရတာတော်တော်လေးကိုမှကျွန်တော်တို့အနေနဲ့မျက်နှာငယ်ရတဲ့အနေထားကာလတစ်ခုကိုကျွန်တော်တို့နေဖြစ်သန်းနေရတာဖြစ်တဲ့အတွက်ကျွန်တော်တို့ brother တွေနဲ့အထက်တူခံစားပါရစေလို့အကြောင်းကျွန်တော်ပြောရင်းနဲ့ဒီ video ကိုဒီမှာပဲကျွန်တော်ဝင်ပြပါပရိသတ်တွေရဲ့အမြင်တွေရှိလို့ရှိနေတဲ့အောက်က comment တွေကိုအကြောင်းလမ်းခဲ့ကြဖို့ဖိတ်ခေါ်နေတယ်ပဲအားလုံး see next video ပါ